အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော် Epson ရဲ့805ပေါ့နော်ကျွန်တော်ဒီမှာအတစ်လေးကိုဖောက်ပြပေးခြင်းနဲ့တစ်ပေါက်တဲ့နေရာမှာဘာတွေလောက်အောင်လဲဘာတွေပြင်ဆင်ရမလဲဘာတွေတတိထားမယ်ပေါ့နော်ကျွန်တော်အဲ့ဒါလေးကိုပြောပြပေးခြင်းနဲ့ယင်ဗီဒီယိုမှာလည်းကျွန်တော်ပြောပြီးသားပေါ့နော်ယင်ဗီဒီယိုတစ်ခုလုပ်ပေးဘူးတယ်ဒါပေမဲ့အဲ့ဗီဒီယိုကတိတ်ပြီးစနစ်မကျတဲ့အတွက်ကျွန်တော်ဒီဗီဒီယိုမှာတတိရှာလေးပြန်ပြောပြခြင်းနဲ့ဒါလမ်းညွှန်လေးပါမယ်ပြီးရင်မှာ running cap ပါမယ်ဒီမှာဆိုရင် driver ကိုပါမယ်မှာ USB ကြိုးပေါ့နော်ဒါတော့ USB key ပဲဒီဝိုင်း power key ပဲပါမယ်ဒီဒါတော့ကျွန်တော် save တစ်စုံပေါ့နော် original hint တစ်စုံဒီကျွန်တော်တို့ printer လေးကိုပြင်ထုတ်လိုက်မယ်နောက်ထပ်ပါတာဒါလေးပေါ့နော်ဒါကတော့ကျွန်တော် CD tray လေးကျွန်တော် CD ပေါ်ရန် print ထုတ်ရင်ဒီကောင်လေးသုံးပါတယ်ပြီးဆိုရင်ကျွန်တော် C လေးတွေခွာပေးရမယ်ပြီးရင်ဘေးကစီးလေးလည်းခွာပေးရမယ်စီးရီအားလုံးဖြုတ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ရေးကြည့်တယ်နောက်တစ်ခုပြောရရှိပါတယ်ကျွန်တော်တို့ကြွက်တွေဝင်ကြတယ်ဆိုတာကျွန်တော်ဒီနောက်ဘောက်ကပေါ့နော်ကျွန်တော်ဒီမှာဒီနောက်ဘောက်ကိုတစ်ခါတည်းဒီနောက်ကနေပြီးတော့ပိတ်ပေးလိုက်ရမယ်အဲ့ဒီအတွက်ကျွန်တော်ဒီမှာ plastic ပိုင်းလေးကိုကျွန်တော်ဖြတ်ထားတယ်ပြီးရင် double tape နဲ့ကတ်မယ်ပေါ့နော်ဒါဆိုရင်တော့ရပါပြီ
ပြီးရင်တော့ကျွန်တော်တို့ဆေးကိုဖြည့်ပေးရမယ်ဆေးကလာဆိုရင်ဆေးဘူးချက်ဘူးပါမယ်ဒီမှာကျွန်တော်တပူစမ်းပေါက်ပြမယ်ဒီမှာဖောက်ရလေးပေးထားမယ်တွင်းပိုင်းမှာသွားဒီပိတ်လေးပါမယ်ကျွန်တော်ဒီကောင်လေးကိုတင်းအောင်ကြက်ပေးထားပြီးွားရင်အပေါ်အဖုံးလေးပဲရွှတ်လိုက်မယ်ဆေးပြေးတော့မယ်ဆိုရင်ပေါ့နော်ကျွန်တော်ဒီမှာဒီဟာလေးကိုကြည့်ပြီးကျွန်တော်ဒီမှာစီဒီရောက်မှာလေကျွန်တော်ဒီရောက်မှာပေါ့နော်ဒီမှာလဲစီပြီးသွားရင်ကျွန်တော်အဲ့ဒါကျွန်တော်တို့ပါတဲ့ power cable တွေတက်မယ်ပြီးတော့ရင် USB cable တွေတက်ပြီးတော့ရင်ကျွန်တော်ဒီမှာပေါ့နော်ဆက်ကိုဖွင့်လိုက်မယ်ပြီးတော့ရင်ဆက်ဖွင့်ပြီးွားနေပေါ့နော်သူကဒီမှာကျွန်တော်လိုက်လေသူကလင်းနေလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့ဖိပေးထားရမယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ power ပွင့်ပြီးွားနေကျွန်တော်ပုံစံလေးကျွန်တော်မီလေးလင်းလာပါလိမ့်မယ်โอเคဒီမှာဆိုရင်မီလေးလင်းနေပြီเนาะကျွန်တော်တို့အဲ့ဒါကိုကျွန်တော်3စက္ကန့်လောက်ဖိပေးထားရမယ်အဲ့ဆိုရင်သူ့အတူကျွန်တော် in charging လုပ်လိုက်မယ်ကျွန်တော်တို့အပေါ်မှာဟဲ့ရဲ့အပေါ်ဟက်ထဲမှာလည်းဆေးမရှိဘူးကျွန်တော်ဟဲ့ရဲ့အပေါ်ဘောက်လေးဒီမှာလည်းဆေးမရှိတဲ့အတွက်သူက auto in charging လုပ်ပါလိမ့်မယ်ဒါကတော့ setting ဝင်ရင်သူကဒါလေးတစ်ခုတော့လုပ်ပေးရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီ button လေးကိုဖိထားလိုက်မယ်ဖိထားပြီးတော့ set run ပြီဆိုတာနဲ့လွတ်လိုက်ရင်ရပါပြီကျွန်တော်တို့ in charging လောက်တာကပုံမှန်အားဖြင့်ကျွန်တော်မိနစ်20လောက်တော့
ကြာလိမ့်မယ်ကျွန်တော်နောက်မှနိုင်ထားရတဲ့အကြောင်းရင်းကဘယ်လောက်ကြာလဲဆိုတာသိသိချင်းလို့ကျွန်တော်အဲ့ဒီတောတွင်းကိုpower ပိတ်ပလိုက်တာမျိုးပိတ်မိသွားတာမျိုးမဖြစ်စေနဲ့ပေါ့နော်ဖြစ်ခဲ့ရင်လည်းဘာဖြစ်လဲဆိုတော့ကျွန်တော်စနေပြန်ဖွင့်တဲ့အခါကျရင်သူကပုံမှန်ပြန်လုံးနေပါလိမ့်မယ်ကျွန်တော်တို့ဟန်တယ် UPP ဟွာအင်းရှက်ခြင်းကိုသူကအစနေပြီးတော့ပြန်လုံးလိမ့်မယ်အဲ့ဒါလေးတော့တစ်ချက်စောင့်ပေးရမယ်ပေါ့နော်မပြီးလိုက်ပြန်ပေးလိုက်မပြီးလိုက်ပြန်ပေးလိုက်ဆိုရင်ကျွန်တော်တို့အင်းနေခုံတာပဲအဖက်တင်နေလိမ့်မယ်โอเคဒီမှာဆိုရင်ကျွန်တော်ဒီအင်းရှက်ခြင်းလုပ်တဲ့အချိန်ကို scale လိုက်ပါမယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီ power button လေးငြိမ်သွားပြီကျွန်တော် light တွေငြိမ်သွားပြီဆိုရင်in charging လောက်တာပြီးသွားပြီပေါ့နော်ကျွန်တော်တို့ဆက်တစ်ဝင်လာပြီဆိုရင်ဒီတစ်ခုပဲလုပ်ပေးရမယ်ကျွန်တော်အားလုံးပြီးသွားပြီဆိုရင်တော့ဆက်ကိုစသွင်းလို့ရပါပြီပုံမှန်အဖြစ်ကျွန်တော်ပြောခဲ့လို့ပဲမိနစ်20လောက်တော့ကြာပါတယ်အဲ့တော့တွင်ပိတ်တာပါညာဘာမှတော့မလုပ်ပါနဲ့ခေအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော် channel ကိုကြိုက်နေတတ်တယ်ဆိုရင် like and subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်